ဇလန်းကစိုးမျိုးရဲ့တာယာတဲ့မနက်ခင်းတစ်ခုမှစတင်ပါတယ်။ AI သူတေသနတူဖြစ်တဲ့အန်နာဟာသူမရဲ့6နှစ်အရွယ်သားလေးဂျာအင်းနဲ့တူတိုက်ခန်းမှာရှိနေတော့ရုတ်တရက်ကဘာပြက်ကိန်းဆက်ရောက်လာပါတယ်။ကဘာမြေကိုကြီးမားတဲ့ဥက္ကာခဲကြီးတစ်ခုဝင်တိုက်လိုက်တာကြောင့်ဇူမမီလိုင်းလုံးကြီးတွေတက်လာပြီးစိုးမျိုးကြီးတစ်ခုလုံးရေအောက်ရောက်သွားပါတော့တယ်။အဆောက်အဦတွေပြိုကျရေတွေကအထက်တွေကိုတဆင့်ပြီးတဆင့်ဝါမျိုးလာတဲ့အတွက်အန်နာတော့သားမိလဲအသက်ရှင်ဖို့အပေါ်ဆုံးထက်ကိုအသေးအတန်ပြေးတက်ကြရပါတယ်။ဒီလိုအသက်လွတ်နေရတဲ့အချိန်မှာလဲကုမ္ပဏီကလွှတ်လိုက်တဲ့ကေဆယ်ရီအဖွဲ့ရောက်လာပါတယ်။အထူးသဖြင့်လုံခြုံရေးအရာရှိဟီဂျိုဟာအန်နာကိုကယ်ဖို့အဓိကတာဝန်ယူထားသူပါ။သူကအန်နာဟာလူသားမျိုးနွယ်ဆက်လက်ရှင်သန်ဖို့အတွက်အရေးပါတဲ့အချက်လက်တွေပိုင်ဆိုင်ထားသူထူလို့မထင်မနေအသက်ရှင်ရမယ်လို့ပြောပါတယ်။သူတို့ဟာရေလွှမ်းနေတဲ့တိုက်အပြက်စီးတွေကြားလူရက်တက်ဖြတ်နေတဲ့လူဆိုးတွေကြားကနေအခက်ခဲပေါင်းစုံကိုကြော်ဖြတ်ပြီးအမိုးထက်ကိုရောက်ဖို့ကြိုးစားကြပါတယ်။ဇလန်တဝက်လောက်ရောက်တဲ့အချိန်မှာတော့ခေါင်းမီတောက်သွားစီမဲ့အလှည့်အပေါင်းစတင်လာပါတယ်။အန်နာကြုံတွေ့နေရတဲ့ဒီရေဘေးအန်ဒီရတွေဟီဂျိုရဲ့ကေဆယ်ကြီးတွေအားလုံးဟာတကယ်လက်တွေ့မဟုတ်ပါဘူး။ဒါဟာကွန်ပျူတာပုံရိပ်ရောင်တစ်ခုတာဖြစ်ပါတယ်။တကယ်အမှန်တရားလာတော့ကဘာကြီးဟာပျက်စီးသွားလာကြခဲ့ပါပြီ။လက်ကျန်လူသားတွေဟာအာကာသယဉ်ကြီးပေါ်မှာနေထိုင်နေကြတာပါ။အန်နာကိုရိုင်းကလည်းလွန်ခဲ့တဲ့နှစ်များစွာကနေပဲတည်ဆုံးသွားခဲ့ပြီဖြစ်ပါတယ်။သိပ္ပံပညာရှင်တွေဟာလူသားမျိုးနွယ်ရဲ့အနာဂတ်ကိုဥဆောင်ဖို့အစွမ်းထက်တဲ့ AI တခုလိုအပ်နေပါတယ်။ဒါပေမဲ့ AI တွေမှာမေတ္တာတရားနဲ့လူသားဆန်တဲ့စိတ်ခံစားချက်မရှိပါဘူး။ဒါကြောင့်အန်နာရဲ့ဦးနှောက်မှတ်မြန်တွေကိုကူးယူပြီးသူမရဲ့မိခင်မေတ္တာကို AIC ကူးပြောင်းဖို့ဒီရည်ကြီးတဲ့ကွန်ပျူတာပုံရိပ်ရောင်ကိုဖန်တီးခဲ့တာပါ။အန်နာကိုအဆုံးရောက်တဲ့အခြေအနေတွေမှာထားပြီးတားလေးကိုကယ်တင်ခြင်းနဲ့စိတ်ဆန္ဒဘလောက်ပြင်းပြလဲဆိုတာစမ်းသပ်နေတာဖြစ်ပါတယ်။အန်နာဟာဒီကွန်ပျူတာပုံရိပ်ရောင်ထဲမှာတေလိုက်ပြန်စားလိုက်နဲ့အချိန်ပေါင်း2499ချိန်တိုင်းတန်တီးရလဲပိတ်မိနေကြတာပါ။ဇက်သိန်းပိုင်းမှာတော့အန်နာဟာဒါတွေအားလုံးအတုတ်အယောင်တွေဆိုတာသိသွားပါတယ်။သူမရဲ့သားလေးဟာလည်း data တစ်ခုသာထင်မှန်သိလိုက်ရပါတယ်။ဒါပေမဲ့အန်နာဟာလက်မလျှော့ပါဘူး။သူမရဲ့သားပေါ်ထားတဲ့မေတ္တာလားစစ်မှန်တဲ့အတွက် system ကသတ်မှတ်ထားတဲ့စီးမျိုးတွေကိုဖောက်ဖျက်ပြီးသားလေးကိုကယ်တင်ဖို့ဆုံးဖြတ်လိုက်ပါတယ်။သူမဟာ system ကသတ်မှတ်ထားတဲ့စီးမျိုးတွေကိုကြော်လွှင်းပြီးကိုယ်ပိုင်ဆုံးဖြတ်ချက်တွေချလာနိုင်တဲ့အခါမှာတော့စမ်းသပ်မှုအောင်မြင်သွားပါတယ်။နောက်ဆုံးမှာတော့အန်နာနဲ့ဂျာအင်းတို့ဟာကွန်ပျူတာပုံရိပ်ရောင်ကနေလွတ်မြောက်ပြီးအာကာသယဉ်ကြီးပေါ်မှာအတူရှိနေတာကိုတွေ့ရပါတယ်။ရေလွှမ်းနေတဲ့ကမ္ဘာမြေကြီးကိုအာကာသကနေပြင်းကြည့်ရင်ဇက်ကားပြီးဆုံးသွားပါတယ်။